Go Nuilehani, a page out, Lubio e lo you ni badani. A bye, dip. A good general papia de Sabido Magaro, see I issue you down yet. Mount San Shadi, a page out, Lubio e lo you ni badani, so re, what to do with your body? I've been nursing Jabba on Kamia. မောင်ဆန်ရှာလူပြိုကြီးလုတ်တဲ့အကြောင်းကမြောင်ချန်နေမှာအချိန်မရွေးနားထောင်လို့ရပါတယ်ဗျကိုနွေလင်းရဲ့လူပြိုကြီးလုတ်ရတဲ့အကြောင်းလေးပဲပြောပြပါလားဟင်ကိုနွေလင်းရဲ့လူပြိုကြီးမှဘလို့လုတ်သိကြလဲဩတလောက်အော်ဒီယိုဘုတ်ဒီအစမပြတ်ဖတ်ပြနေနေတာလူပြိုကြီးမို့လို့ပဲပေါ့ကိုရင်တို့တက်ပြီအတန်ပါဝါလေလူပြိုကြီးတယောက်ရဲ့အတန်ပါဝါမျိုးနားတွေကိုစိတ်နေကြလေဟမ်တော်လာကြည့်တကားတော်မှာပေါ့ မောင်ဆန်ရှာဝတ်ထုတွေအရေးကြီးတောက်ထားတာကိုတော်သေးတာပေါ့တောက်ရုံပဲတောက်လို့ကျုံနဲ့ခမရတိလာတာကြာပြီဆိုပေမဲ့ခမရကိုကျုပ်အခုပြောပြမယ့်အကြောင်းအရာတွေတခါမှမပြောပြရသေးဘူးဗျနွေရာသီပူပူလောင်လောင်ရှိနေစဉ်တွင်EBCမီဖြတ်ထားသည့်အခိုက်အတန့်ဖြစ်နေလေရာကိုနွေလင်းဟံမှာမအားလိုက်အသက်နေရာမှာတေဂျင်းစုကာလနာဒရုန်းကိုင်းဟု ยีทาโดอัตตุบะตะคุมะก้านดิยัดตองกะเลโอตะเพ็ดเพ็ดแค่หิงอเวดณียาตุคัดซุยซุยจิณีลีอิอเวดณียาหุโซไลยะบะโดเลบะวงจินตะควินโลตอจีเมเมเกตุเป้งเป่ยองหม่องเล็ดตาชิยาอเวเบจีจีอณีเบจีจีหม่องๆเนเมเมจีตาผิดณีลีอิหม่องๆเนเมเมลุเบเปียวยาเนาะเมลุงกอมะหุบุเนาะม้ามาซุลุ မျိုးပြလို့ပြောလဲပဲအမှန်တကယ်တော့တော်နာကြည့်တခုလိုပါပဲ21.2MHz ဂျာနယ်မှာကာဗာဆောင်းလေးတစ်ပုဒ်ကိုနွေလင်းရန်ဖုန်းထဲမှာထွက်ပေါ်လာနေသည်ထို့စဉ်နွေလင်းဟန်သည်အဝေးတနေရာကိုငေးကြည့်နေရာမှာရုတ်တရက်တတိဝင်လာပြီးတခြင်းကိုစက္ကနဲပိတ်လိုက်သည်ဟာပြဿနာပဲငါဒေတာနဲ့ဖွင့်မိနေတာဟာ ကျွန်ုပ်ဒီလေကိုနွေလင်းဟန်ကနာမငြိဖြစ်နေသည်ကိုသတိထားမိသည့်ဖြင့်စိတ်သက်သာရာရစီရန်စောစောကမေးခွန်းကိုပင်ပြန်မေးလိုက်သည်ကိုနွေလင်းဟန်ခမရလူပြိုကြီးလောက်ရတဲ့အကြောင်းပြောပြမယ်ဆိုကိုနွေလင်းဟန်ကကျွန်ုပ်ကိုလက်ကပြလိုက်ပြီးလက်ကင်ဖုန်းထဲမှာဖုန်းဂယ်လရီကိုဖွင့်ကဓာတ်ပုံလေးတစ်ပုံကိုထုတ်ပြလေသည်ဒီလိုအမျိုးသမီးမျိုးကိုချစ်ဘူးကြိုက်ခဲ့ဘူးတဲ့သူကနောက်ထပ်အ
ကျွန်တော်ကအန်အော်ဒီရေရိုးလိုက်မိရကိုနွေလင်းဟန်ကမအလာရဲ့အတူပါရက်တောင်ကြီးကိုတစ်ဖြက်ဖြက်ခက်လျက်ငစင်ရိုင်းပြုံးလေးပြုံးပြရင်ကြည်နေလေသည် ခမရပြောတော့မောင်စံချာဝတ္ထုတွေအရေးကြီးတောက်ထားတာဆိုအခုတော့ဟန်နီနွေဦးမှန်ဟန်နီမိုးဦးမှန်မခွဲတက်တော့ပါလားဗျခမရပြောချင်တာဟန်နီနွေဦးမှာအမွာညီမရှိတယ်လို့ဆိုလိုချင်တာလားသိမ့်မှန်တာပေါ့ဗျာဒါဟန်နီနွေဦးရဲ့အမွာညီမ ဟန်နီမိုးဦးတဲ့ဟင်မဖြစ်နိုင်တာတခါမှမကြဘူးကျွန်တော့ကအတန်ကိုမြင့်ပြီးပြောလိုက်ရာကိုနွေလင်းရမှာမျက်နှာထားကိုပြန်တီးလိုက်ပြီးသူ့ဖုန်းနဲ့ရဓာတ်ပုံလေးကိုဇွန်းဆွဲပြသည်ဒါပါလေနရွက်လေအဲ့ဒါတော့ခမရပြောမှာလားအဲ့ဒီနရွက်ကဘာထူးကြလဲသေချာကြည့်စမ်းကိုနွေလင်းဟန်ကအလွန်တရာခက်ခဲနေတဲ့မေးခွန်းကိုမေးလိုက်ပါတော့လေကျွန်တော့မှာ ဟန်နီနွေဦးဤအမားကန်ပန်ကာတယောက်ဖြစ်နေလေရာကွာချားချက်ကိုချက်ချင်းသိလိုက်လေသည်ဟွန်းနရွတ်မှာအဖုလေးမပါပါလားထိုကကြမှာကိုနွေလင်းရံကကြေနက်သွားဟန်ဖြစ်ခမရနဲ့ကြုတ်သည့်တဲ့တိတ်မကြသေးပေမဲ့ခမရရဲ့တွေးခုံစဉ်းစားပုံကကျုပ်လောက်နီနီဒိုးတက်လာနေပြီပဲဗျာဟုတ်ချီးကျူးထောပနာပြုသည်ကျွန်တော့မှာအနက်ခံရလိုက်
chiju kanyalai pini yaga, arayan yarai mipian dido ibisi guda, jayse ni mido ii. Hani nui uye mwanyama shiria sura lakama bi, tabi me, namaya baja, nui une mo uzu bi, da yadi zala kwahani yara le. Chanuga, sorga ta hampi mila ya, kunui liya nga, ma alaye aduba yadamu, ta pia pia yaka liya, amalu amaya hampi chanugu chilia. Kamiya bia, dobarelu chiju lega ma, shuwa tua doabia ma bi. Nui yadiye nausau nyane, Mo uyadi ye, a sozo manakin chema muilu, hani nuune, hani mo subi, meta rabia, mata. Dilusurole, hope dabe no. Okay, ba, di bayo di mawe ketakana yanagwen piba. Now bayo le salabu shiba di ye. Okay, chano nuilihama, along jesu demare.